ဟောကြားသူနာကြားသူနော်ဘယ်ပင်ရောက်တော့လဲဒုက္ခនិရောဓေနိကင်ကောဟောတိဒုက္ခនិရောဓေဒုက္ခဤထုတ်ရဖြစ်သောនិရောဓအရိယာနိဗ္ဗာန်သစ္စာတရားတော်များ၌နိကင်ခောယုံမတန်တရားမရှိသည်ဟောတိဖြစ်၏တန်တရားတွေရှင်းပြောက်သွားတယ်။ဒီခါမှလည်းဒုက္ခသစ္စာသမုဒယသစ္စာအမြင်ရနေတဲ့သင်္ခါရတရားတွေရဲ့ဖြစ်ပြီးပြနေတဲ့သဘောတွေကိုညာနဲ့မြင်အောင်ကြည့်ပြီးအနိစ္စလို့တွင်တွင်ရှုတယ်ဖြစ်ခြင်းပြခြင်းဖြင့်အနိစ္စခံရတဲ့သဘောတွေကိုညာနဲ့မြင်အောင်ကြည့်ပြီးဒုက္ခလို့တွင်တွင်ရှုတယ်မပြည့်စည်ပဲအကျိခက်အခိုင်အမာနိတ္တရာအပြင်ဒီနေတဲ့အတ္တမဟုတ်တဲ့သဘောတရားတွေကိုညာနဲ့မြင်အောင်ကြည့်ပြီးတော့အနတ္တလို့တွင်တွင်ရှုတယ်အဲဒီလိုလက္ခဏာရဲ့သုံးတန်တွင်တင်ပြီးတော့ဝိပဿနာရှုရာကနောက်ဆုံးဝိပဿနာဉာဏ်တွေကရင့်ကျက်လာတဲ့အပိုင်းမှာအဖြစ်ကိုမကြည့်တော့ပဲအပြတ်တဲ့ကိုကြည့်ပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးတော့ဝိပဿနာဆက်ရှုတယ်အဲဒီလိုဆက်ရှုလိုက်တဲ့အချိန်ကမှာထိုဝိပဿနာဉာဏ်တို့ရဲ့အဆုံး၌အိန္ဒြေများကလည်းရင့်ကျက်လာပြီဆိုရင်ပေါ့ပရိယာမေဉာဏ်ဘုံဉာဏ်ပေါ်လာမယ်ထိုပေါ်လာတဲ့အရိယာမေတရားဖို့တရားတို့ကအသင်္ကရတ္တအငြိတ္တနိဗ္ဗာန်ကြီးကိုလှမ်းပြီးတော့အာယုံပြုလိမ့်မယ်ထိုအသင်္ကရတ္တအငြိတ္တနိဗ္ဗာန်မှယုတ်နန္ဓမသင်္ခါရတရားဟူသမျှလုံးဝမရှိဘူးဖြစ်တဲ့ပြတ်တဲ့သင်္ခါရတရားတွေလုံးလုံးမရှိခြင်းကြောင့်ထိုနိဗ္ဗာန်တရားတော်မြတ်၌ဖြစ်မှုပြည့်မှုဆိုတဲ့သဘာဝလုံးလုံးမရှိဘူးတန်တိဒုက္ခလို့ခေါ်ဆိုအပ်တဲ့ငြိမ်းအေးနေတဲ့အငြိတ္တချမ်းသာကြီးသာရှိထိုအငြိမ့်တချမ်းသာကြီးကိုတပံဖလသမဘဝင်စားပြီးတော့ပြန်ချွတ်ကြည့်တယ်အရိယာတော်ကောင်းကဖလသမဘအငြိမ့်တအယတာကိုသုံးဆောင်ခံစားကြည့်တယ်သုံးဆောင်ခံစားလို့ရတယ်မိမိကိုယ်တိုင်ထိုအငြိမ့်တအသင်္ကရတအငြိမ့်တနိဗ္ဗာန်တရားတော်များကြီးကိုသမ္မာဒိဋ္ဌိဉာဏ်ပညာဖြင့်ကိုယ်တိုင်မျက်မှောက်ထွန်းပေါက်သိနေတဲ့ယောဂဝဆရပုဂ္ဂိုလ်တို့အဖို့ဒုက္ခချုပ်ရာនិရောဓအရိယသစ္စာလို့ခေါ်ဆိုအပ်တဲ့နိဗ္ဗာန်တရားတော်မြတ်ကြီးအပေါ်၌သို့လောတွေ့တော့ယုံမနေဖို့ယုံမတန်တရားတွေရှိနေပါမလားမရှိနိုင်တော့ဘူးသမ္မာဒိဋ္ဌိဉာဏ်ပညာဖြင့်ကိုယ်တိုင်မျက်မှောက်ထွန်းပေါက်သိနေတဲ့အတွက်ကြောင့်ဖြစ်ပါတယ်အလားတူပဲဒုက္ခនិရောဓဂ ामि နိယပฏิပဒာယနေခေကောဟောတိဒုက္ခនិရောဓဂ ामि နိယပฏิပဒာယဒုက္ခချုပ်ရနိဗ္ဗာန်သို့ရောက်ကြောင်းကျင့်စဉ်ဟုခေါ်ဆိုအပ်သောမဂ္ဂအရိယသစ္စာတရား၌နေကင်ခေါ်ယုံမတန်တရားမရှိသည်ဟောတိဖြစ်မိမိကအသင်္ကရတ္တအညိတနိဗ္ဗာန်ကိုလှမ်းပြီးအာယုံပြုတယ်အရိယမဉ္ဇဉ်ဖြင့်ကောဆုံးလှမ်းပြီးအာယုံပြုလိုက်တဲ့အချိန်ခါမှာထိုအရိယမဉ္ဇဉ်နဲ့ရှင်တွဲပြီးတော့မဂ္ဂသစ္စာတရားတွေထင်ရှားစွာဖြစ်ပေါ်သွားကြပါတယ်အကယ်၍များကာမဝဇ္ဇရနန္တရားတွေကိုပဲဖြစ်စေသို့မဟုတ်ယုတ်တရားတွေကိုပဲဖြစ်စေသို့မဟုတ်ပရမဇ္ဇနာတရားတွေကိုပဲဖြစ်စေဝိပဿနာရှုခတ်အငြိမ့်တနိဗ္ဗာန်ကြီးသို့စိုက်သွားကြမယ်ဆိုရင်ထိုအရိယာမေတရားနှင့်ကျင့်တွဲပြီးတော့မဂ္ဂသစ္စာတရားအမိယနေတဲ့မဂ္ဂင်တရားကိုရှင်းပါထင်ရှားစွာဖြစ်ပွားသွားပါတယ်ဒီဒုတိယဇန်သို့မဟုတ်တတိယဇန်သို့မဟုတ်သတုဒ္ဒဇန်အစရှိတဲ့အထက်ပိုင်းဇန်တရားတွေဇန်နံတရားတွေကိုဝိပဿနာရှုခဲ့အရိယာမေတို့စိုက်ခဲ့မယ်ဆိုရင်တော့သမ္မာသင်္ကပ္ပဝိတ္တလို့ခေါ်ဆိုအပ်တဲ့သမ္မာသင်္ကပ္ပမဂ္ဂင်တစ်ခုညော့သွားလိမ့်မယ်မဂ္ဂင်တရားကို7ပါးအစမဂ္ဂင်တရားကို9ပါးဖြစ်သွားပါလိမ့်မယ်အဲ့ဒီမဂ္ဂသစ္စာအမိယနေတဲ့မဂ္ဂင်တရားကို7ပါး9ပါးတွေကိုလည်းထိုယောဂဝဆရပုဂ္ဂိုလ်ကမာမာဒိဋ္ဌိညာပညာဖြင့်လှမ်းမြော်ပြီးတော့တဖန်ပြန်ဆန်းစစ်ကြည့်လိုက်တဲ့အချိန်ခါကိုယ်တိုင်မျက်မှောက်ထွန်းဖောက်ပြီးတော့သိနေတယ်ဘာကြောင့်လဲထိုအငြိမ့်တဲ့အသင်္ကရတ္တနိဗ္ဗာန်ကြီးကိုလှမ်းအာယုံယူလိုက်တဲ့ခေါင်းဆုံးအာယုံယူလိုက်တဲ့အရိယာမေတရားကသစ္စာ၄ပါးကိုမသိအောင်ဖုံးလွှမ်းထားတဲ့မောဟကိုအကျွင့်မဲ့ပယ်တတ်လိုက်ပါတယ်ဒါကြောင့်မသိမှုအဝိဇ္ဇာပြောက်ပြီးသိမှုဝိဇ္ဇာဉာဏ်အလင်းတအယောင်ကြီးကထိုပုဂ္ဂိုလ်ရဲ့တန်တမှာထင်ရှားစွာတည်ရှိနေခဲ့ခြင်းဖြစ်တယ်ဒီလိုတည်ရှိနေတဲ့အတွက်ဒုက္ခသစ္စာအမြင်ရနေတဲ့ဥပါဒ်နဲ့ခန္ဓာ၅ပါးတွေကိုအချိန်ပြည့်ပြန်ပြီးလှမ်းရှုကြည့်ရှုလို့ရတယ်သမုဒယသစ္စာအမြင်ရနေတဲ့
ကြောင့်ကျိုးဆက်နွယ်နေတဲ့ဒုက္ခသစ္စာနဲ့သမုဒယသစ္စာတရားတို့ရဲ့အကြောင်းကျိုးဆက်နွယ်မှုသဘောတရားတွေကိုအချိန်မြဲပြန်ပြီးလှမ်းရှုကြည့်ရှုလို့ရတယ်နိရောဓအငြိမ့်တဲ့နိဗ္ဗာန်တရားတော်များကြီးကိုဖရသမပဝင်စားပြီးအချိန်မြဲပြန်ရှုကြည့်ရှုလို့ရတယ်မေဃသစ္စာအမြင်ရနေတဲ့မဂ္ဂင်တရားကို၈ပါးတွေကိုလည်းအချိန်မြဲပြန်ပြီးတော့ဆန်းစစ်ပြီးလှမ်းရှုကြည့်ရှုလို့ရတယ်။ဘာကြောင့်လဲသစ္စာ၄ပါးကိုမသိအောင်ဖုံးထားတဲ့မောဟကိုထိုအရိယာမေတရားကအကျွမ်းမဲ့ပယ်ရှားထားပြီးဖြစ်တဲ့အတွက်ကြောင့်မသိမှုပြောက်၍သိမှုဝိဇ္ဇာဉာဏ်ပေါ်ပေါက်နေခြင်းဖြစ်တယ်။ဒီလိုဆိုရင်ပေါ့နော်ယောဂီပုဂ္ဂိုလ်တွေဒီနေရာမှာနည်းနည်းလေးမိမိတို့ကိုယ်ကိုမိမိတို့ပြန်လီဆန်းစစ်သုံးသပ်ကြည့်ဖို့မလိုဘူးလားလိုနေတယ်မိမိတို့တရားဘာဝနာတစ်ခုကြည်ကြံကြုတ်ကိုပေါ်များအထုတ်လိုက်ပြီးဆိုကြပါစို့အကြောင်းအားဖြင့်ဥစ္စာမိမိကိုယ်ကိုမိမိလည်းအရိယာမဲ့သို့စိုက်သွားပြီးနိဗ္ဗာန်ကိုမြင်ပြီးလို့ပဲယူဆတယ်ယုံကြည်တယ်ပဲဆိုကြပါစို့နော်အဲဒီလိုယူဆယုံကြည်နေတဲ့သူတော်ကောင်းတို့ကမိမိကိုယ်ကိုမိမိပြန်ပြီးဆန်းစစ်ကြည့်လိုက်တဲ့အခါငါသည်ဒုက္ခသစ္စာအမိရနေတဲ့ဥပါဒဏ်နဲ့ခန္ဓာ၅ပါးယုတ်တရားနံတရားတွေကိုဟုတ်တိုင်းမှန်စွာသိပြီလားမသိဘူးလားလို့ပြန်ဆန်းစစ်ကြည့်ရင်ဆန်းစစ်လို့မရနိုင်ဘူးလားသိရင်လည်းသိတယ်မသိရင်လည်းမသိဘူးဆိုတဲ့အဖြစ်ကိုကိုယ်ကိုယ်တိုင်မပေးနိုင်ဘူးလားပေးနိုင်နော်အကယ်၍များမသိသေးဘူးလို့ဆိုခဲ့ရင်အဖြစ်ထွက်ခဲ့မယ်ဆိုရင်ပေါ့ငါသိနေတဲ့ငါရရှိတဲ့နိဗ္ဗာန်တရားတော်မြတ်ဒီဘုရားရှင်ဆိုလိုတဲ့နိဗ္ဗာန်တရားတော်မြတ်တော့မဟုတ်သေးဘူးလို့ဒီလိုလဲဆုံးဖြတ်ချက်ချလို့မရနိုင်ဘူးလားရနိုင်ပါတယ်နော်အဖြေပေးရတာသိခက်မလားလွယ်မလားလွယ်ပါတယ်ဒါကုတ်ပြန်ပြီးတော့မေးကြည့်ရနော်အမှန်တရားကိုရှာဖွေတဲ့အပိုင်းမှာမိမိကိုယ်ကိုမိမိပြန်ပြီးတော့မေးခွန်းထုတ်လိုက်လို့လွယ်လွယ်ကူကူဖြေနိုင်တယ်ဆိုရင်ထိုပုဂ္ဂိုလ်အတွက်ဒါနိဗ္ဗာန်ရောက်ကြောင်းလမ်းဖို့သို့သွားဖို့ရန်အတွက်လမ်းကြီးနောက်ထပ်တစ်ခုထပ်ပြီးပွင့်မသွားဘူးလားပွင့်သွားပြီနောက်တစ်ခုသမုဒိယသစ္စာအမြင်ရတဲ့အတိတ်ဘဝထိုးကထူထောင်ထားခဲ့တဲ့အဝိဇ္ဇာတနာဥပါဒံသင်္ခါရကံဆိုတဲ့အကြောင်းတရားတွေကြောင့်ဒီဘဝမှာဒုက္ခသစ္စာတရားတွေထင်ရှားဖြစ်ပုံဒီဘဝမှာပြုစုပြောထောင်လိုက်တဲ့သမုဒိယသစ္စာအမြင်ရတဲ့ဝိဇ္ဇာတနာဥပါဒံသင်္ခါရကံတွေကြောင့်နောက်ဘဝမှာနောက်အနာဂတ်မှာဒုက္ခသစ္စာတရားတွေထင်ရှားဖြစ်ပုံဟောအတိတ်တန္တရာဆက်ဆက်ကထူထောင်ခဲ့တဲ့သမုဒိယသစ္စာတရားတွေကြောင့်ဆံရထိုအတိတ်ဘဝတွေမှာလည်းဒုက္ခသစ္စာအမြင်ရတဲ့ခန္ဓာ၅ပါးတွေထင်ရှားဖြစ်ပုံအတိတ်နကပစ္စုပန်ကာလ၃ပါးအတွင်းမှာဒီရှိနေတဲ့ဒုက္ခသစ္စာတရားသမုဒိယသစ္စာတရားတို့ရဲ့အကြောင်းကျိုးဆက်နွယ်မှုသဘောကိုသမာဓိဋ္ဌိဉာဏ်ပညာဖြင့်ကိုယ်တိုင်မျက်မှောက်ထွန်းဖော်ပြီးသိပြီးပုဂ္ဂိုလ်တူနော်အဲဒီလိုသိတဲ့ပုဂ္ဂိုလ်တူကလည်းငါသည်သမုဒိယသစ္စာကြောင့်ဒုက္ခသစ္စာဖြစ်ပုံကိုဟုတ်တိုင်းမှန်စွာသိပြီးတဲ့သူတော်ကောင်းဖြစ်သလားမဖြစ်ဘူးလားဆိုတာမိမိကိုယ်ကိုပြန်ပြီးဆန်းစစ်ကြည့်ရင်ဆန်းစစ်လို့မရဘူးလားရနေပါတယ်အကယ်၍မြတ်မသိဘူးလို့အဖြစ်ထွက်ခဲ့ရင်ငါဟာဘုရားရှင်ဆိုလိုတဲ့အရိယာသူတော်ကောင်းတော့မဟုတ်သေးဘူးလို့ကိုယ်ဆုံးဖြတ်ချက်ချလို့ကိုမရနိုင်ဘူးလားရနိုင်ပါတယ်ဒါကဆန်းစစ်ကြည့်တဲ့အချက်ပဲနော်ခုဒီမှာဘုရားရှင်ကဘသူ့ကိုဟောနေတယ်လို့မေးတော့မိရတော်ဂေါရမီလှူတဲ့သံဃာလေးကိုအလှမခံတဲ့အတွက်ဉာဏ်နန္ဒကကြားဖြတ်ပြီးတော့မြတ်စွာဘုရားကိုအလှခံဖို့ရလျှောက်ထားတဲ့အပိုင်းလေးမှာဘုရားရှင်ကပြန်လီမိန်ကြနေတဲ့အပိုင်းဖြစ်တယ်။ဘာကြောင့်လဲ။ဘုရားရှင်ခေါင်းဆုံးအကျိန်မဲ့ဆိုကြပါစို့နော်။ကပိလဝနေပြီးတော့သို့ကြွတော်မူစဉ်အချိန်အခါကာလကမိတွေတော်ဂေါရမီဒီသောတာပတ္တိမဉ္ဇဉ်ဘုံညာတို့ဆက်ခဲ့ပါတယ်နော်။ဒီအချက်ကိုဘုရားရှင်ကအတုတ္တပြဥဒေပြီးတော့ပြောနေတယ်အရိယာမဉ္ဇဉ်ဘုံညာသောတာပတ္တိမဉ္ဇဉ်ဘုံညာတို့ဆက်ခဲ့တယ်ဆိုရင်မိတွေတော်ဂေါရမီဒီသစ္စာလေးပါးကိုသိပြီးမဖြစ်ဘူးလားဖြစ်နေတယ်အဲဒီလိုဖြစ်နေတဲ့အတွက်ပုဂ္ဂိုလ်တူကိုအကြောင်းပြုပြီးတော့သို့မဟုတ်ဆရာဖြစ်တဲ့ပုဂ္ဂိုလ်တူကိုအကြောင်းပြုပြီးတော့တပည့်ဖြစ်တဲ့ပုဂ္ဂိုလ်တူရဲ့တန်တမှာဒုက္ခသစ္စာတရားအပေါ်၌ယုံမှတန်တရားကင်းနေတယ်သမုဒိယသစ္စာတရားအပေါ်မှာလည်းယုံမှတန်တရားတွေကင်းနေတယ်နိရောဓသစ္စာတရားအပေါ်မှာလည်းယုံမှတန်တရားတွေကင်းနေတယ်နိရောဓခေါ်တဲ့နိဗ္ဗာန်သို့ရောက်ကြောင်းကျင့်စဉ်လို့ခေါ်ဆိုအပ်တဲ့မဂ္ဂအရိယသစ္စာတရားအပေါ်မှာလည်းယုံမှတန်တရားတွေကင်းသွားပြီနော်အဲဒီလိုယုံမှတန်တရားကင်းပြီဆိုလို့ရှိရင်ဘာဖြစ်လဲဣမတာနန္ဒပုဂ္ဂလတာဣမိတာပုဂ္ဂလေနနာတုပတိကာရဝတ္တမေယတိတံအဘိဝါဒနာပိစုပဋ္ဌာနာဣန္ဒြိကာမသမေစီကာမစိဗရာပိဏ္ဍဗတ္တသေနာသနာကိလနာပစ္စယပိသစ္စာပရိခာရနုပါဒနေနာ
Ananda Jiva Ananda Imada Bogalada Isya Pide Bogoa Imina Bogalena Idebe Pide Bogodi Yadida Abiwadana Bisubadana Easily Gama Damisi Gama Sivra Bina Bada Dina the Nagilana Bisa Bedisa Brikara no Bedina Again Shikoje Kai Ujozo Jele Ochi Moje Ayode Buje Dangan Jose Dunai a Jondo Bapido CBC Brikara Zondogo Belu Jimpi A Jimbe Lu Jimpi Dobri Garan don't let the Vanjizu Sachingo Nobody, not the Dobri Garan don't let the Fabiani Jesus Sachingo Not Dobri Garandi Come on, don't let the Vanjizu Jan Sachin who nobody guarantee, don't let the Van Gomos Jesus Sachin who hung up Yadina Wedami Horomamu. Bungo Diago, a jump you be, Siafide, Bogo Diago, a jump you be, the Befide, Bogo Dioga, Dranagon Dile, Ria Ganda Dila Locoso, and Nava Dila Dimia Dore, Ria Menishin. Padranagon Lelo me, Logo Dranagon Dido, no? Logo Dranagon Dire, Ria Menishin Bido, Ria Ganda Dila Locoso, and Logo Radila Lidemia Dore. Deya Manga so de Yenado Yadoma Abone Madomolo the when Yogi Dware Bajole Mimi Goranga Niba Diadom Yagigo Mimi Malo Niba Diadom Yago Mina Mure Piazina, Igan Sidelo, Mayogi Namula, Yogi Nana Mimi Goranga Desaliva go Divi, Malo Desaliva go Dida Piazin, Igan Sidelo, Mayogi Namula, Yogi Nana Mimi Goranga Nibango Mimi Ngalo Niba Mine Yadanga had to get in Sasilo, Mayogi Namula, Yogi Nana Mimi Goranga Desaliva go to Divi Ngalo Desaliva go to the Yadanga in Sasilo, Mayogi Namula, Yogi Dwa Erilo Yerana Doma above my Yogi Myogo, Awosa Badara, Madoma Beloma Swallow me on Yogi the Yogi Yellow cover, no? Anyway, Payandia Danga so the Yenadoma Bonnet Madomolo, the way Yogi so that Yogi Radia in a Bizone, Yoga Disa Abone, Yuma Dandia Messi, the Muria Disa Abonele, Yuma Dandia Messi, Niroda Disa Core, Nibandia Domia Abonele, Yuma Dandia Messi, Nibando, Yojon Giselo, Coso at the Mega Ria, this idea about Nile Yuma Dandia Messi Bugini. This Aliba Godama did in Yabinia Pink Gore Miafo Triple Dide. Any look needed. And they do Nyandu de go Yashi needed. Liduro go to Udi, Siafide Bogo to Godwabiro. You this was Shikur. Shikur as Ragas, Yadamago Drill, Shikura Leshi. Yadamago Madwebuta, Yadamaga, Lash out, Lash out the Begole Oakley Chile. Yadamaga Deliama Kawima Chile, so in a Chile near Bego, Lamp your beetle. She could be my 8. Yadama tiny, near Bego, she could be my 8. Yadama 8, Bego, she could be my 8. Ubomashi and the River, Agromia Sojabazo Yabe Iganimi solution, Jinsedo Muganima Baluda Dele. My Siafi Domura is Adazi, Matemia, the Beniama Sidrelo, Nyanet, Sitlo, Bisanchilate. As ye Adazi, Matemia, Beniama Sidrelo, Dida, as ye Adazi, Matemia, Sido, Muya, Ayabedo, Leo, Chimo, Yodiza, Chico, Bima, Gonsabi, 8 days. I gave him a book. As in Adazi, Matemia, Dulireni, and no Pema, Ayama, Shinime, so ye. To another a yago, Leo Chimo, Chicobi, and over a yago, Gonsabi 8. Again, as the other Matemia, the Achieve Yamaki, so ye. As the other Matesia Bego, Lamio Bido, as the other Matemia go, you did a Leo Chimo, Chicobi, as the other Matesia Bego, Gonsabi 8, down Yama, let Tony Lacom, no? And I go a jump your beetle to show Bogu Miaga. Ah, Shinari Boda Goromiagiga.
Yamana Wara go Buddha Masonde Bune do the Yamana go Shiko Bima 8 days so we the show Madida Bobo Yaga so Swaja did no Logama Madimu Jaco Magamuna take on a Maso Sweat Day Bogo de Gula Mahomedia Dwabiro Maso Sweta Pula so Sweta Jare that the Lishi go take on no Any Boza and I miss Yadamashi Abego Shiko Biroma 8 day tiny needed Dware Lare Any Shiko Jingo le Bure Yadamajo Lavi Solution Q Josore Le Ochire Yadama Abone and you the Lemia Bure and gave me Leo Chiramale Bonza Mumu body Yadama Mimine Yinza machine the Benya City let Lamiobi Ayun Ubio Yadama City Bego Madaya Bapisi Sinyandoya Bapisi Tanya Bapisi Ea Bapisi Lamida Leo Glitchi Yadamani Leo Leoba Gomia need Yodefu Liza Mude Gule Bude I know Yodefu Liza Mude a Bankman the loud in Lazara Magadevu Swadanga Johnson Lunai a John Dover Bidder CBC Bari Crari Goles Yadamago Ludan Buzore I know Ludan Buzora ha Palau Yadre Miro Saduhi Benida Bisi Hisagawala Daramburi Dawadiniru Babrina Gudangi Dawadindobi Asriyata Losi Gagriya Gadona de Godi Yiva Pajole Panida Bisi Himomia Gondo Bisi Leva Dopin Yadamago Buzore Abaimale Dangan Lule Anyanzalim Hobabu San Lule Anyanza Se Lule Anyanza John Lule Anyanzaram Hobu Amyazari go Yuche Bima Yadamago Lure I know Lule Kama Basile The Duileva Gondo Panida Bisi Momiada Bisi Leva Dopi Sagawalan Daran Sajawalan Nakani Ayado Dai on Buridawa Bisi Yue Diniru Baba Denami Mo Dompin Kudangi Dawa Atugo Use Yue Dendobi Bitu Vado Leve Lulenge Bisi Romialo May no Sajawala Daigi the Kulungun Sajawala Nakani do Dai on Sajawala Daigi the Kulungo Bisi Subi Ponglake But love me and Relo May Mimo down me, down take a toot that bit of good love to like the any little bit who don't live about it. As the Yanda Siapi de Bogoa, no sweet Gangria Leoban, Leoba, Gomia dended a view of Mugo Gado Bujenga, not the Godi you are Mazwana and Idalendi. You don't let the fam be Jesus Sandira. Yarama Abone, Leogan. Gomia then lay over there, a view among the Kogo below near the Mamiriva. Abiogenale Amida Buzaya di Bama Momia de Lunga, think Momia de Lunga de Gumhobabu. Dama Buza look also at the Diafin Buzo Jingada, Momia Bare, Dilo Biolura. Solo Yingaro, Miro Gormiha. Yaje Bama no you that you move you get a meeting, Pama, Jesu Jimare, Bogo, Sura, Mane. Tabimelo, Miro Gormiha, Yajengo, a jump you below this Alibago Madia, Tito. Logo rather than a gole Madibula, Tito. Logo Radila, Lem Yemadabula, Yadore. Yeranadoma, Bomadomalo, the way Yogi needed Radiadin and Lampizo Madabula, Tizon Bare, Diga Niga. I do the Dada Badi Menyan, Ponyani, Dada Badi Menyan, Jinduani, the Gani Pibari. I know Dada Badi Menyan, Ponyango Yabi, this Aliva upon a Yoma, Dandia, Lolo Gindwade, Ria Drogo, Ascendo, Yoshi Dore, Katobu, Bafidore. Now that the Pamberoma, a believe my breeder, the Meniaro, a believe my Gwino Luther. The Laudilama Magadiba, no? Mimiga allo jigame so in Kamawasra Nabi Chautama Benabi Jagile Jade Nabi Wiche Queen Shiva, no? Wiche Bido the loud in Lazara Magadi, no? Agayemia, Dagara Miru de Gormi Vega Zoraba, no? To the let Hochingamana Miru de Gormiga, Dodava, and Saint Sidava. Now by Ladana Bayo be the Gashi and Bullet, Jingama Radafo Saitwavi.
Badungo a jump you beat the Radafogo Saishia, Badalelo, Main, and Fiashingo, a jump you be Radafogo, Yoshidora, Mobula, Yaldor. Yaldor, I think I got a minute of one back up, Yankee Lane. A baby Zoji Male, look there. Kama said a bombri than the Niame, Bezoji Gale, look there. Those are the Boma breathe and the Diniame, Bezoji Gale, Lumadaula, look. But in the Maniare, Edward, Nauta, Obezoji Male, Melufula, look. Now Bezoji Male, Melufula, look at it. The Bezoji Male, Melufula, look at it. Di Queen Yeji, Alon Jimare, Queen Yellow, Majonamula, Johnny. I don't know Jimare, a Queen Yeji go, Yashi or Bayashi and Beggar, yes, on Billy. Yes, on Billy, Bayashi go, busy labor, Yambi, Buzo like the Chinkama, Sagawala, Sajavala, Daji, a bit, Mimo, Domino, me on busy, Bobby, Sludole, Piazinga, Eddie busy, a go, don't hang. Don't hang, no? Lula Jadi, who a young job, Piazi, Male, Varima, Jiva to the Domle, Tila go up in Jiva to the Murid Pinamala, Tomadi go up in Jiva to the Murid Pinamala. Jinya go up here, Piazi Mala, Jiva to the Murid Pinamala, Piazia, no? Jiva to the Piazi Malabama, Mandura, Papilole. You debut the Gisa, Alongo, Piazi, the Butabi, Pindire, maybe Gogo Ataya, Manamiango, Piazinga, Alon Butabi Pindivare. You love Butabi Pindire at the Piazi Apo. The Neda at the Yada Yon Swampy, the Neda Gisa, Malona Hula, no not. Kana Google a judge of Hula, Yada Yon, Dangan, the Tezin, Piazi at the Malona Hula, no lot Livare. Sanjavala Tagi, a bit, Kimbiro, busy Livago, Bombi, Ludo Piazi at the Dozalo, Gongling at the Bobasila, Messiu, and no Jesu Yare, Lunga Hodla, Moho. And Gayimia, she have hit a book with the Piazin Gado. Yahana Jimia Mohuto Moria, Drogom Hokebuta. Arilu, she have hit a book of Buddhas and Bogo Duga, Yari, Yonja Jada, Bogo Duga, Dodavan, Chitwabi, Suja Bazu, no? Dodavan Pitore, the Bifide Bogo, she have hit a Bogo, Dilo Labi, Bisili Babi, Ajiji, Buzorogo. That is Yafide Bogo, Hadi, Bisili Bago. Those are Yajendi who a Jojo, a Baboni, a Beliba, Lomra. Nothing Babu. BBC Liberiga, the Yafide Bogo, a Beliba, Tozon, getting behind so Agoshidla. Messiu. When I did Duga Beji, Lumia on the Tozon, getting behind so Ashidla. Messiu. Luzoin. A Bellibuma. A baby Zojiva, Lumia Sine, so I him, Malumia Sine, so I didn't go down, Nasa Gilajaka, Beso Inga Bogone. A baby Zojima, Lumia Sine, so Inga Bobido, a semi mula. Yes, not the good deal. Those are the Adema, not that the Barberoma, but it's the Biamaniaro. Obe Zojima, Gwinlonjo, Lodware, Nabe Zojima, Gwinlonjo, Lodware. Baby Zojima, Gwinlonjo, Lodware. Now that the Babrida, the Niame, Bezoji, Doka, Owadima, Gwinlonjo, Lodware. Any acquainting, the Gonaga, busy liver, but those were acquainting. Dina good, Dinda, Nisa, Gilade, a Chinkamale. But it's that in the other Bezojima, Lumia Yaje, Obezojima, Lumia Yaje, now Bezojima, Lumia Yaje, the Bezojima, Lumia Yaje, so that the Lumia Muga, Bobido, Ascenda Mamma Maula, Nimani, good jibo. We don't know got me yet. No Joligo Piazin, Dodon Giara, Mane, no Jo Dodoya Jendi who the young Piazin, the Kudi, Piazingo, Obezojima, Toson, getting hand so on a sidra. Monsieur. Nabezojima, Toson, getting bin hand so Agosidra. Monsieur. The Bezojima, Toson, getting bin named so Agosidra. Monsieur. Now that the Bamboa de Mabri landed Mania or Bridani, Diniere. Bezojima, Lumia or Toson, getting bin hand so Agosila. Monsieur. The Cadilla, a Bezojima, Lumia or Toson, getting bin hand so Agosidra. Monsieur. And can you Google book? Payajim Bagan de Biro, this is a liver good, your Hojabata, Sosuma village, Edward Miro, or Migedo. Migin to Udi, this is a liver good trim for the Dware. Arada who say Dware. Obezojima, Lodware, Nabezojima, Lodware. The Bezojima, Lodware, now that the Famboa de Mabri, and the Diniam, Bezojima, Lodware. You know, so Edilo Lumia, Muga, Bobido, Machana,
Hanare, Pobiro, Jesu Majima, Ima. Taja, Tadami did the Bogo to and in Mivago. Jesu said, Niama, Amida Buzalo Koso Adem, Jesus, Jesus had changed. Tama Buzalo Koso Adem, Diafi, Jesus had changed up. To Mivago. Ona de Duga, Baby, my Lumia, Sine, address. Diane Buzojin. Tama Buzanga Amida Buza de Bobiro Ascenda Mamma Mavula, Yamare Dijego Yaga Hor, no? Eraja Gule Buzo de Buzo de Bogo de Go Buzore Abaima, a Buzo can Bogo Abaima, Mibari Lema Bavula, Pare. Yeranado Male Babare Mibari Le Bare Siadamari Le Bare Ago Amanyama Azaji, Mimi, and then Gondiga Abi Jimia Domujare. Sunyo Dajini, Alum Bajaula, Bajabar. Miba Bovary, Alum Baja, Elino Bogorigo, Mimiroga. Buzore, Buzore, Bogori, Adima, Bubi, Buzore, Abaima. Amida, Buzalu, Coso Adel, Visile Basi, Buzoyon, the Yasin Manive. Dama Buzalu, Coso Adel, Diane, Buzore, Ati, Gubkan, Nangame, Soyin. Buzo needed Dadami, a Buzo Kayate, Miba, Dina Ulon the Mimido, Baramia, Leoza, a baby Zoji Male, Melumia, Namula, Lumia Nine, Ube Zoji, Labe Zoji, Debe Zoji Male, Melumia, Namula, Lumia Namare, Daja. Amida Buzane, Dama Buza Naku, Daida, Naisa, Chilayan. Dama Buza got Ravadigo, Bomo Biji, Pompio, Miamade, a Jogo, Chisi, 90, so a Chijinja, Bobido, Mamia Pula, Mimia de Senidangala Jibo, Lisaga, Woody Dotama, Pia Hotare. Senidangala Machi, the Boguri, now so the day that we got Yade, Dragon, the sugar of Balujadle. Jojo Donja Mabo on Bido, Medagru, Namuri, da Ubakalo, Hosu at the Yemezodia, Bomia Atoja. I didn't know Yama we had a Yadigo, Yami, Bomia Atulaja, Tinkama, Medazani, Yashija, Krunazani, Muri Dazani, Ubakazani, Yashija. Ari Zandiani Yashidora, Zani, Chendra needed Dimibari, Zandama, Zani, Chendra needed Kangan, the Dila, the Gojan Dila, the Yamanavula, Yela Javi, Yela like the Tinkajaro, Basitle. Senega, Moy like the Mibari, Ladomidi. And then Nase, Kibaja. And then Nase, Dan Young need a Mibari, let the Pampian Bido. Medazani, Grunazani, Muri Dazani, Ubakazani, Wizaja Yane. The lady Tuesday on Pigeon Jane. I didn't know Pigeon like that, Jinkama. And then Nase, Dama, DC, the Mibari got Moy like that, Danwidi, and then Lize, Kibaja, Papija, Papjan. Miba Diga. So they got that chima shangine. Miba they got to them at that chima shangine to be Maria Yujima shangine, to Damia de Chesima shangine, Mudazaga Jajima shangine. Muyi Seva de Gomiwe, those are Jima shangine jare, Dilari Miedori. Dilari Mienide address, Dimiba Nabaya, Dadamiro, Tishiboya address. Kidalo cover, no? Miba Nabadi Darby, the Wifa, La Papa Lavo, and Nemi did that the cook. Nemi did that look also added, the Kidaga, alone singer Ravi, Palauti singer Lile. The Lagala singer de Dilama. Medazan, Grunazan, Mudidazan, Ubakazan, so that these Jama we had a Zanjariga, Tomam Tabian. Talaja and Roja, the Diladiha, a same man needed Dila Masirula. Medazan with that name is Suraga, Rawa Alo Aboma, Paramazan, Medani, Jendani, the Paramazan Dudia, Zandaria, Zandigo with that name. Rawa Alongo, Ayu Chanja Biro, Ananda said Javala and Madisi, the Rawa Alongo, Chanja Biro. Hidrogondo, Dibi, Yanginja Bazi, Yanginja Bazi, so we don't make the Bavana Kamatani, Sivanja. That year, the setting day on Sivanja. Sisiya Ginja Bazi, Sisiya Ginja Bazi, so we draw Alongo, Ayu Bido, let the Yazan of Mida, Bavana Gamatani, Sivanja. Gosiya Ginja Bazi, so we don't let.
Tadiya Zandu Sadi, Dai Omida, Bhavana Kamatani, Sijan. Janya Mama Chanya Dadafi, Mimido, Ikanawo, Goyos, Ninja Bazi, Subidole. Tadiya Zandu Sadi, Dai Omida, Bhavana Kamatani, Sijan. Very fatally said. Rawada Uga, Rawada Uboma Tansi, Sita Sisito. Hilo Sita, Momia needed Sitalo, Mabiosamula. I know Momia needed Sitago. Lubi Lulogama, DC needed Luda, Alonga, Lina Vido, Suja. Luda Alonga, Agono, Dilo Jujin, so Diloga, Diva who do the Mukinamula. The Ubama, the Uzoyahu. Yahu, so that Bedu Kari, Sineba Omana, Masihabu. Nanda Guru Nazani Wizare. There's a sea duka, Yoshi, the Travari, Sigoshi Valley. No? So there are big at the Quadra, Alugo, Jongo Vidole. Here Dukama, Lumioja, Vazi, Sobido, Ayon Yubi made Kruna, Bavana, Kamatani, Sijanjar. Dadia Zamba, Omesi Jambar. Sandara Dukida, Dravarigo, Ayon Yubido, Mudida, Bavana Garmentan Sijanjar. Hello, Sijane. Either of God. Nanda Sajavala, Madi, needed Rava Alogo, Chongom Vido. Hidroga Abondo di Mimido Yashi Tabi, Sijin Chandama, Mulioja, Vazi Gondari, Sobida, Dilo Mudida, Bavana Gamatani, Sijanja. That is a charity, Janjiza. Ravaduga, Siyanduka, young lady, Ravadugu, Aboma, ye needed Lugo, Wagubi, needed Sitam Yoga, Momiadala, don't hope. This Siyanduga, Lumioja, Vazi, so that this is Daga, Momiadala. Senajivo, Macomuna, come, no? The Gayamian body, Trava Aloha. Ye needed Lugo, Wagu be needed Sitam Yoga, Machio. Rawa Alo Abama, Siendogama, Lumio Javazi, so the dictator, Rawa Dendra machine, Diluloga Dima, Nitayada, Amada Ijamadaula, Ijambalime. Not a good Rawa Alongo Jongomiro, Mido Yashi, Vida, Sijin Chandama, Mulio Javazi, Sovido Mudida, Bavana Gamatani, Sijan. Mamia Siviani, Mohu, Luna Town, go on, Minnesota Tabi, all needed Bogane. Moho Modida Zanigo Yashi, day on the great Simba Leva, Nene Gaga, Sivanja. Chanda needed Ravadigo, Chanda de Sizi, Osarima. Mayu Lioja, Vazedri, Dilo Mudida, Bavana Gamatan, Sivia needed, Sita Hale. The Obama, the Umalo Monta de Sitania, Taintan, Nansa, Jimmy, Soye. Hello, Ascenda Mimani de Sita, Lomabionamuga, your name. The law ascended Yamani, Sita, the Dragoni, Nitain, the Logaji, the Kudi, Daya Mushimala, Mandaya Mushimala, me and Beluki Jamne. I am Mushimale, Lucy Uzulu. Sita lady go, you give Johnny Bihin, Logaji, Mandaya Namuna, Daya Namade, Toto. Daya Name Suraga, Ejanson, Nita Name de Loponi Biolima, Logajima, Dilo Dadayan, and Nida, they gone, Dilo Biolura, Mobuno. Papilula. Well, Logajiga, Diadi, Obezojima Lomana, Melonam. Now Vezojima Lomana, Melonam. They Vezojiga Lomana, Melonam, Mimiga, Ragamagindi, the Bogopi, so he had a doka, Buzuya, a doka, Gosia, a doka, Zizia, a doka, Zogubaya, a doka, Lomana, Melonam. Mamu Yaka, a ball or Lomana. Melonam, no? That's a thing a gong of hope. This is that she in the Logama, Jajanet, Drogon Jadigo, Tele, Bomia Buya, and Queen Langiga, Buenambi Manibula. When I did a seminar, Bavana Daku, she did Eraga, Ubeka, Bavanave. The Ubeka, Bavanago, Bada, Janet, a bailiff, the Cardia, the Sugar, Ubeka, Taliba, Dino Ubeka, Talidoli, Biomini Nero, the Ubeka, and ascending the Ubeka. Be good. The Medo dear Liverema, Banide Ubeka, Bavana Gado, Manganide Sitava. Manganide Sidas Raga, Veluletro.
Rawa pinya alung tadawa alung ko chungong bido metta zani wenzani. Metta zani wenzani de buku ye sita ka belo si le. Rawa alung apoma biyan kin liu de sita si. Sisiya kinsi liu de sita si. Kusiya kinsi liu de sita si. Janja mama chanya tata phi mimi khana won ko ywa song zi liu de sita si. Tapi melo Tadwa diga, mimi do beauty, can bomba, a chill divido, a judia, Yasin Java. Yaji lady and Kanjaro. Ogo drogon to Ugani bido. Ogo drogon to go, I will be hydrogon, Ibe and Gimbazilo. Menda Bavana Gamatan, ye jump Pepian Bini Bimelo, Hidroga, the Sinunga. Bayam McGinsey 9 so that answer and Magamu, Diego Lugelo, Toganga, a Jobuya, a Kaku, Denny, a car chicken, so ye. Bayam Gimbazilo, Mida Bavana Gamatan, Sibian Bimelo, Hidrodi Bayam, Lutan Bamana. Lutan Lumes, no? Logama, Mibari, that Jesu Jimazo. Ogo de Ludo, that Luloga, and in it, Johan Badi, no? Miba de Dadami day above my being in the Janet Zeta Mashibula. Yes. Any Zeta she then got the Dadami be and Ginyadala. Magimu Tuganga. Be and Magin loaded. Can you go to Rongay? Neither have be and Magin. Diganga, be and Magin Zeta, Diganga, the thing a Jobuya, a Kaguin, be and Magin at the body Duma. Polana, no? Ye allowed to be Sisian Gimbazilo made a Bavana Gamatan, Yigani, Pepian Bibi Melo. Sisian Gilo de Ganigo, the Chinga, Dutronga, Digangale, and Jobuya, a Kaguin, Dinny, saying, Do have Sisian at a Pogo Mapihula. Sinane, Koda Mirigo, Nomua, Yaga, Bev, Mibama, Magigan. Having a D, he the Miga, Dingamu, Naga, Makwan, Gango Duga, Tron Tavi. Hodra. Ngamuga below ye, did the Miga letting a moon and Quanendra, Quanen Vega le Badane, Roma Medana, Hodama. Taga Duga, Sisiam, Gango Duga, to don't have it, no? Any do not come a Miba looked at Bogoga, made that Jesus, not me, be and Gimba this. Sisiam Gimba Zilo, made a Bavana Yijam, Pepian Bini Bimelo. Meda Bavana Yijam, Pepian, did the Miss Sisiam Gimbamala. Kena game so in a logama, they chant that a bogo you pitoli, no? Papilole. Miba Madame upon it, Sisian Gizi, Jen, Meda Daddy Mishula, Sijavare, Aladuve. Gozian Gimazilo. Meda Bavana Gamatan, Yijam, Pepian Bini Bimelo. That Dava Duga, the singer, Gozian Magizi, 9, and I yoga to your Z9, Gandhi go to don't get it, Sujazo, no? To Agudo Gangale and to the villa do that Jendruba Gohimba, his agents with a Gamuriva. Any Luganiga, a Jobuya, and Kago and Delavi, the Lucian. Well, when Gosia Gimazilo, Mida, Bavana Gamatan, Yijani, Pejan Baby Melody, Dravadi, Gosia Gimbi, and Ioga Gishin did a Pogo to Upina, Chilang, Naimamana, Mananamu. Janya Mama Chanya Dadafi. Mimi Kanago Yoso, Naibazi Sobido, Dilola Meda, Bavana Gamatan, Yijani, Pepian Bini Bimelo. Janya Mama Janya Dadafi, Mimi Kanago Yoso, Naimboya. So a Masilo de, the singer, Ganigo Duga, Trontavi, Toganigal, Jobiboya, and Kaku, Dini, Soye. Velobe Meda, Bavana Gamatan, Yijani, Pepian Bini Bimelo. Janya Mama Janya Dadafi, Mimi Kanago Yoso, 9 de Bogo Pine Bamala. Should the female to Indravari, Allo Mimi Gogo Janya Mama Janya Dadavi, yes of 9 de Bogo Jibe Logama Picofin by Pajone. Miba de Madame Abone, Nilo Momia de Meda, that the Messija, Sini, Taga, Nezon Bomana, Yoraba. So the Drogon Mangi, Ledrava, Allo Obama. Nilo Kanyere Meda, that the Magin Jabula, Nilo Meda Zanigo with Zani, the Drogoni, Logama, Yaga, Messula. Javare. Todrogon, you made that as you were got that. That the one who go to get in and so as you get. Todrowadi the way again a book would that mere finile me. This again a book would that mere finile me. Go see again a book would that mere finile. Janya Mama Janya Dadafi, Mimi, Kanawongo, yes, zone, 9 day book would that mere finile me. Good chico fiddler.
မဖြစ်ကြဘူးဒါကြောင့်သူကဘယ်လိုစဉ်းစားလဲငါကဘယ်လိုမေတ္တာဘာဝနာကမ္မထရေချမ်းနေပဲပြန်ပေးနေပြီမဲ့လို့ဒီတရားဝါတွေဒီဘေးရန်ကင်းတဲ့ပုဂ္ဂိုလ်တွေဖြစ်ခြင်းမှဖြစ်မယ်သိစင်ရကင်းတဲ့ပုဂ္ဂိုလ်တွေလည်းဖြစ်ခြင်းမှဖြစ်မယ်ကိုယ်စင်ရကင်းတဲ့ပုဂ္ဂိုလ်တွေလည်းဖြစ်ခြင်းမှဖြစ်မယ်ကျမ်းကျမ်းမှချမ်းချမ်းသာသာဖြစ်မိမိခန္ဓာကိုယ်ကိုရွတ်ဆောင်နိုင်တဲ့ပုဂ္ဂိုလ်တွေလည်းဖြစ်ခြင်းမှဖြစ်မယ်ဒါကတစ်ချက်နောက်တစ်ခုကရုဏာဘာဝနာပွားနေတဲ့ပုဂ္ဂိုလ်တွေကဆင်းရဲဒုက္ခရောက်နေတဲ့တရားတွေကိုဆင်းရဲဒုက္ခမှလွတ်မြောက်စေလိုတဲ့စိတ်ထားအပြည့်အဝမရှိဘူးလားရှိကြတယ်ဘယ်လိုပဲဆင်းရဲဒုက္ခမှလွတ်မြောက်စေလိုတဲ့စိတ်ထားရှိပြီမဲ့လို့သူကဆင်းရဲဒုက္ခမှလွတ်မြောက်နိုင်တဲ့ကံတွေကိုမထူထောင်ထားလို့ဆင်းရဲဒုက္ခမှမလွတ်မြောက်နိုင်တဲ့ကံတွေကိုသာထူထောင်ထားပြီးတဲ့ပုဂ္ဂိုလ်ဖြစ်ခဲ့လို့ထိုကံတွေကလည်းအကျိုးပေးဖို့ရညင့်ကျက်လာပြီဆိုရင်ထိုပုဂ္ဂိုလ်ကိုအာယုံယူပြီးဘယ်လိုပဲဆင်းရဲဒုက္ခမှလွတ်မြောက်ပါစေလို့ကရုဏာဘာဝနာကမ္မထစီးပြန်ပြီမဲ့လို့ဒီပုဂ္ဂိုလ်ဟာကရုဏာဆင်းရဲဒုက္ခမှလွတ်မြောက်နိုင်မလားမလွတ်နိုင်ဘူးလွတ်တာလွတ်မြောက်နိုင်မယ်ဆိုရင်လောကမှာဒီကရုဏာဘာဝနာကမ္မထကိုစီးပြန်နေတဲ့သူတော်ကောင်းတွေလည်းများစွာရှိအနည်းဆုံးဖြစ်တဲ့မိဘတွေမှာသာသမီတိုင်းအပေါ်၌ဒီဆင်းရဲဒုက္ခမှလွတ်မြောက်စေလိုတဲ့စိတ်ထားတွေမရှိဘူးလားရှိကြတယ်ဒီစိတ်ထားရှိခြင်းကြောင့်ခုအနာရောဂါတစ်ခုဖြစ်လာပြီဆိုရင်စိတ်ကိုချင်းအစရှိတဲ့စောင့်ရှောက်မှုကာကွယ်မှုတွေကိုမပြုကြဘူးလားပြုလုပ်ကြတယ်နောက်တစ်ခုမုဒိတာဘာဝနာသရဝချမ်းသာနေတဲ့သရဝဒီကိုအာယုံယူပြီးတော့ရရှိပြီးဖြစ်တဲ့စိစိမ်ချမ်းသာမှမရွေလျောပါစေနဲ့ဆိုတဲ့ဒီစိတ်ထားအလွန်မမြတ်တဲ့စိတ်ထားပါသို့တော်သူတော်ကောင်းတွေဒီစိတ်ထားနဲ့မုဒိတာဇန်တွေကိုဝင်စားတဲ့ပုဂ္ဂိုလ်တွေလောကများစွာရှိကြပါတယ်နော်အလားတူပဲမိဘတိုင်းမှာလည်းသာသမီတိုင်းအပေါ်၌ရရှိပြီးနေတဲ့စည်းစိမ်ချမ်းသာတွေမှမရွေလျောပါစေနဲ့ဆိုတဲ့ဒီစိတ်ထားတွေမရှိကြဘူးလားရှိကြတယ်သို့တော်လည်းအဲဒီလိုမုဒိတာဘာဝနာကမ္မထာတွေဘလောက်ပဲပွားနေပြီမဲ့လို့ဒီလိုရရှိပြီးတဲ့စည်းစိမ်ချမ်းသာမှမရွေလျောပါစေနဲ့ဆိုတဲ့စိတ်ထားတွေဘယ်လိုပင်ရှိပြီမဲ့လို့သဘာဝတွေဟာသူတို့ကံကအကျိုးပေးလာပြီဆိုရင်ပေါ့အကျိုးပေးတယ်ဆိုတာကတော့ဒီလိုပါဒီချိန်ကအဒိဏဒနာကံဒီကိုမြတ်မြတ်လွန်ကျူးခဲ့လို့ထိုကံဒီကလည်းရင့်ကျက်လာပြီးအကျိုးပေးဖို့ရအခါခွင့်သိပြီဆိုရင်ကံဆိုးမှသွားရမိုးလိုက်လို့ရွာတယ်ဆိုတဲ့ပုံစံအတိုင်းဘာလုပ်ငန်းလုပ်လို့အဆင်မပြေဘူးအကုန်လုံးစည်းစိမ်ဥစ္စာတွေလျှော့ကြတယ်ကံမရှိဉာဏ်ရှိတိုင်းမွဲတယ်ဆိုတဲ့ပုံစံအတိုင်းအကုန်လုံးယန္တုငါတန်တို့ရဲ့လက်ချက်ကြောင့်မိမိရဲ့စည်းစိမ်ဥစ္စာတွေပြည့်စည်ရတတ်တယ်အဲ့ဒီကံကြီးကရှိတာနော်ဒါကြောင့်မုဒိတာဘာဝနာကမ္မထစည်းပြန်တိုင်းလက်တော်ဝါဒီဟာရရှိပြီးစည်းစိမ်မှာမရလျောပဲရှိနိုင်မလားမရှိနိုင်ဘူးဒါကစဉ်းစားမယ်ဒါကြောင့်ငါကဘယ်လိုပဲမေတ္တာဘာဝနာကမ္မထစည်းပြန်ပြီမဲ့လို့ဒီတော်ဝါဒီဆင်းရဲဒုက္ခမှလွတ်ခြင်းမှဘေးရန်ကင်းခြင်းမှကင်းမယ်စိတ်ဆင်းရဲကင်းခြင်းမှကင်းမယ်ကိုယ်ဆင်းရဲကင်းခြင်းမှကင်းမယ်ကျမ်းကျမ်းမှာချမ်းချမ်းသာသာဖြင့်မိမိခန္ဓာကိုယ်ကိုရွတ်ဆောင်နိုင်ခြင်းမှရွတ်ဆောင်နိုင်မယ်ငါကဘယ်လိုပဲမုဒိတာဘာဝနာကရုဏာဘာဝနာတွေပေါ်များနေပြီမဲ့လို့ဒီတရားတွေဟာဆင်းရဲဒုက္ခမှလွတ်ခြင်းမှလွတ်မယ်ငါဘယ်လိုပဲမုဒိတာဘာဝနာကမ္မထန်ရေချမ်းတွေကိုပပြန်ပေးနေပြီမဲ့လို့ဒီတရားတွေဟာရရှိပြီးဖြစ်တဲ့မိမိတို့ရဲ့စည်းစိမ်ဥစ္စာမှမရွေလျောပဲရှိခြင်းမှရှိမယ်ဘာကြောင့်လဲသရဝအလုံးဒီကံတလင်ကိုယ်ပိုင်ဥစ္စာရှိကြတယ်ဆိုပြီးတော့ဒီလိုစဉ်းစားဆင်ခြင်ပြီးတဲ့အခါဘယ်ခါမှလဲလို့ပြီးတော့မေတ္တာဇံတတိယဇံအထိဝင်စားတယ်ကရုဏာဇံတတိယဇံပေါ့အောင်ဝင်စားတယ်မုဒိတာဇံတတိယဇံပေါ့အောင်ဝင်စားတယ်အဲ့ဒီလိုဝင်စားပြီးဒီဇံနေမှအထအခုလိုဆင်ခြင်ပြီးတဲ့အခါကျတော့မှသဗ္ဗေသတ္တကမ္မတက္ကသတ္တိဖြစ်သရဝအလုံးဒီကံတလင်ကိုယ်ပိုင်ဥစ္စာရှိလျက်ဆိုပြီးတော့ဒီဥပက္ခဘာဝနာကမ္မထကိုဆက်လက်ပြီးစီးပြန်ရပါတယ်အဲဒီလိုစီးပြန်တဲ့အပိုင်းမှာတော့မိမိဥပက္ခထားနိုင်တဲ့ပုဂ္ဂိုလ်တို့အာရိကမိကပုဂ္ဂိုလ်ဖြစ်ခဲ့ရင်ပေါ့နော်မိမိဥပက္ခထားနိုင်တဲ့ပုဂ္ဂိုလ်တို့ခေါင်းဆုံးစရွေးချယ်ပြီးတော့မချင်မမုံပုဂ္ဂိုလ်တို့လိန်လူပုဂ္ဂိုလ်တို့ကိုရွေးချယ်ပြီးတော့စတင်ပြီးတော့ဒီဥပက္ခဘာဝနာကမ္မထစီးပြန်ရပါတယ်နော်အဲဒီလိုစီးပြန်လိုက်တဲ့အပိုင်းလေးတွေမှာကြည့်ပေါ့သူကသရုတ်ထံပေါက်သွားတယ်အဲ့ဒီမေတ္တာဘာဝနာကရုဏာမုဒိတာဆိုတဲ့ဒီစိတ်ထားမေတ္တာနဲ့ရှင်းနေတဲ့မေတ္တာဇာန်နဲ့ရှင်းနေတဲ့စိတ်ထားကရုဏာဇာန်နဲ့ရှင်းနေတဲ့စိတ်ထားမုဒိတာဇာန်နဲ့ရှင်းနေတဲ့စိတ်ထားဥပက္ခဇာန်နဲ့ရှင်းနေတဲ့ဒီစိတ်ထားတွေဒီလောကမှာသရဝါတိုင်းမှာတည်ရှိနေမယ်ဆိုရင်ဒီလောကကြီးမှာဘေးရန်အန္တရာယ်ဆိုတာရှိနေပါဦးမလားမ
မရှိနိုင်တော့ဘူးအစစ်မြင့်တဲ့စိတ်ထားတွေလို့မခေါ်နိုင်ဘူးလားခေါ်နိုင်ပါလေနော်အဲဒီလိုအစဉ်တည်းမြင်မနေတဲ့ဒီစိတ်ဓာတ်ဒီခြံရံထားတဲ့ကိုကျင့်သီလတွေဟာလည်းအလွန်ဖြူစင်ဖြောင်စင်နေတဲ့ကိုကျင့်သီလတွေပဲလို့မပြောနိုင်ဘူးလားပြောနိုင်အဲဒီလိုကိုကျင့်သီလဖြူစင်ဖြောင်စင်နေတဲ့မိဘနှစ်ပါးရှိပြီဆိုကြစို့သာသမီဒီမိဘနှစ်ပါးဒီသာသမီဆိုတဲ့ကောက်ပဲသီးနာများကျဲချစိုက်ပြရလေယာမြေကောင်းတွေဖြစ်နေကြပြီခိတ္တဝိသုဒ္ဓိခိတ္တလို့ခေါ်တဲ့လေမြေကသိစင်ကြယ်သွားပြီအဲဒီလိုခိတ္တခေါ်တဲ့ဒီလေမြေကြီးကစင်ကြယ်လာပြီဆိုလို့ရှိရင်ဘာဖြစ်တယ်လဲဒေသဟိမတာပိတောသီလဝန္တောဇာတာဒေသမတာဒေသံထောပုဂ္ဂိုလ်တို့ဤမာတာပိတောမိဘနှစ်ပါးတို့သည်သီလဝန္တောသီလရှိတဲ့ပုဂ္ဂိုလ်တို့သည်ဇာတာဖြစ်ကြလေကုန်၏မိဘနှစ်ပါးကထိုသားသမီးတွေရဲ့မိဘနှစ်ပါးအသက်20ရှိလာတဲ့သားသမီးတွေရဲ့မိဘနှစ်ပါးကဘာဖြစ်လဲသီလရှိတဲ့သူတော်ကောင်းတွေဖြစ်ကြပြီဖြစ်ကြတော့ဘာဖြစ်တယ်လဲဣတိသီလာကပေဝတိတတဣမယခိတဝိသောတိယဒီကာယုကအဟေသောဣတိဣသောလျင်သီလာကပေသီလာရှိတဲ့ဝမ်းကြာတိုင်း၌ဝိတိတတကြီးပွား၍လာခဲ့ကြသည်အဖြစ်ကြောင့်ဣမယခိတဝိသောတိယဤလေယာမြေခိတ္တဤစင်ကြယ်ခြင်းဒီဟုသောအကြောင်းကြောင့်ဒီကာယုကအသက်ရှိတဲ့ပုဂ္ဂိုလ်တို့သည်ဟေသောဖြစ်ကြလေကုန်ပြီဟောကြည့်လားနော်မိဘနှစ်ပါးကိုလှမ်းကြည့်လိုက်တော့မိဘနှစ်ပါးကသာသမီတို့ပေါက်ဖွားလာဖို့ရအတွက်လေယာမြေကောင်းကြီးဖြစ်နေပြီဒီလေယာမြေကောင်းကြီးကတိတ်ပြီးစင်ကြယ်နေတယ်စင်ကြယ်နေတဲ့ဝမ်းကြတိုက်မှာကြီးပြင်းလာရတဲ့ဒီလူသားတွေဟာဘာဖြစ်လဲမိမိတို့မိကိုရတဲ့လေယာမြေကသိပြီးစင်ကြယ်ကောင်းမွန်နေတဲ့အတွက်ကြောင့်မွေးလာတဲ့ပေါက်ဖွားလာတဲ့အသည့်အနှံနဲ့တူနေတဲ့သာသမီများဒီအသက်ရှိရတယ်ဒီလိုဆိုရင်မိမိတို့ရဲ့သာယရဏတွေသမီးယရဏတွေအသက်ရှိစေခြင်းနဲ့ဆိုရင်မိဘတွေဘက်ကမလိုအပ်တယ်လေသီလဖြူစင်ဖို့မလိုအပ်ဘူးလားလိုအပ်တယ်ဒါပေမဲ့အဲ့ဒီသီလမှာခုနကပြောသလိုမေတ္တာဇံကရုဏာဇံမုဒိတာဇံဥပက္ခဇံဆိုတဲ့ဒီဇံတွေဖြင့်ထုံမှန်းထားမယ်ဆိုရင်ဒီသီလသည်အလွန်အစင်တတ်မြင်မနေတဲ့သီလတစ်ခုမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်အဲ့ဒီသီလတွေကစင်ကြယ်နေတဲ့အတွက်ကြောင့်ဘာဖြစ်လဲဆယ်နှစ်ကမွေးလိုက်တဲ့ဆယ်နှစ်မှာသီလစင်ကြယ်နေတဲ့မိဘတွေရှိပြီဆယ်နှစ်ကမိဘတွေကမွေးလိုက်တဲ့သားသမီးတွေအသက်20ဖြစ်သွားတယ်အသက်20တန်းကမိဘကမွေးလိုက်တဲ့သားသမီးတွေက40တန်းကမိဘတွေကမွေးလိုက်တဲ့သားသမီးတွေကြတော့အသက်80ကမွေးလိုက်တဲ့မိဘတွေကမွေးထုတ်လိုက်တဲ့သားသမီးတွေကြတော့အသက်160စသဖြင့်တဖြည်းဖြည်းသက်တမ်းကြီးရှည်သွားကြတယ်အဲဒီလိုရှည်တဲ့အတွက်ကြောင့်ဒီလိုရှည်တာဟာဘာကိုအခြေခံခဲ့တယ်လို့ပြန်ပြီးဆန်းစစ်ကြည့်လိုက်တဲ့အချိန်ခါမှာနော်ပူဇော်တဲ့ပူဇော်တိုက်တဲ့ပုဂ္ဂိုလ်တွေအပေါ်၌ပူဇော်ခြင်းဆိုတဲ့ဒီပူဇော်မှုကိုအခြေခံတယ်ဘယ်လိုပူဇော်မှုလဲအာမိတပူဇာဓမ္မပူဇာဘဝအချင်းချင်းပူဇော်တဲ့ပူဇော်တိုက်တဲ့ပုဂ္ဂိုလ်တွေဆိုတာခုနကမိဘတွေအကိုတွေအမတွေဆွေမျိုးတွေသားချင်းတွေစသည်ဖြင့်ရှိကြတယ်မိဘအကိုအမဆွေမျိုးသားချင်းမရှိတဲ့ပုဂ္ဂိုလ်မိဘဘိုးဘမရှိတဲ့ပုဂ္ဂိုလ်ဆိုတာလောကရှိသလားမရှိဘူးပြီးတော့သားသမီးတွေကလည်းမိဘဘိုးဘအကိုအမဦးကြီးဦးလေးဘာကြီးဘာတွေဘိုးဘအစရှိတဲ့ပုဂ္ဂိုလ်တွေအပေါ်မှာအာမိတပူဇာဓမ္မပူဇာခေါ်တဲ့နှမျိုးသောပူဇော်ခြင်းဖြင့်ပူဇော်တယ်ပစ္စည်းလေးပါးဖြင့်လည်းပူဇော်တယ်တို့မိဘဘိုးဘအစရှိတဲ့ပုဂ္ဂိုလ်ရဲ့ဆိုဆုံးမချက်ကိုလိုက်နာပြီးတော့သီလကျင့်စဉ်တွေကိုလက်တွေ့ကျင့်တယ်သမာဓိကျင့်စဉ်တွေကိုလက်တွေ့ကျင့်တယ်ပညာကျင့်စဉ်တွေကိုလက်တွေ့ကျင့်ကြတယ်ကျင့်လိုက်တဲ့အတွက်ကြောင့်ထိုပုဂ္ဂိုလ်ရဲ့တန်တန်မှာသီလဂုဏ်ကျေးဇူးတွေလည်းကြီးမားလာတယ်သမာဓိဂုဏ်ကျေးဇူးတွေလည်းကြီးမားလာတယ်ပညာဂုဏ်ကျေးဇူးတွေလည်းကြီးမားလာကြတယ်ပြီးတော့ဒီလိုဂုဏ်ကျေးဇူးတွေကြီးမားလာတဲ့အတဲ့သမာဓိဖြင့်ထုံမှန်းထားတဲ့ဒီသီလပညာဖြင့်ထုံမှန်းထားတဲ့ဒီသီလသည်အလွန်အဆင့်မြင့်မသွားဘူးလားမြင့်သွားတယ်အဆင့်မြင့်နေတဲ့အတွက်သီလရှိနေတဲ့မိဘနှစ်ပါးသည်သာသမီဆိုတဲ့ယရနာများထွက်ပေါ်ဖို့ရအတွက်လေယာမြေကောင်းကြီးတွေဖြစ်သွားပြီလေယာမြေကောင်းမှာကျက်ချစိုက်ပြိုးထားတဲ့ဒီ
စိုက်ပြုတ်ကြက်ကြစိုက်ပြုတ်လိုက်လို့ဖြစ်ပေါ်လာရတဲ့သာယရဏသမီးရဏဆိုတဲ့ဒီအသိဉာဏ်တွေဟာလည်းပုံမို့ပြီးတော့အသက်ရှည်မလာဘူးလားရှည်လာပြီဒါကြောင့်မြတ်စွာဘုရားကဒေတံဒေတံကုသလနာဓမ္မနာသမာဒါနာဟေတုအာယုနာပိဝဒိဋ္ဌတိဝနေနာပိဝဒိဋ္ဌတိဒုက္ခေနာပိဝဒိဋ္ဌတိပလေနာပိဝဒိဋ္ဌတိပညာယပိဝဒိဋ္ဌတိဒီထိုပုဂ္ဂိုလ်တို့သည်ဒေတံကုသလနာဓမ္မနာထိုကုသိုလ်တရားတို့ကိုသမာဒါနာဟိတုကောင်းသောဆောက်တည်၍ကျင့်ခြင်းဒီဟုသောအကြောင်းကြောင့်အာယုနာပိအသက်ရှိခြင်းဖြင့်လည်းပဲဝဒိဋ္ဌတိကြီးပွားတိုးတက်၍လာကြပေကုန်လက်တံဝနေနာပိယုအစင်းလှခြင်းဖြင့်လည်းပဲဝဒိဋ္ဌတိကြီးပွားတိုးတက်၍လာကြပေကုန်လက်တံဒုက္ခေနာပိချမ်းသာဒုက္ခဖြင့်လည်းပဲဝဒိဋ္ဌတိကြီးပွားတိုးတက်၍လာကြပေကုန်လက်တံပလေနာပိကိုယ်စွမ်းအားဖြင့်လည်းပဲဝဒိဋ္ဌတိကြီးပွားတိုးတက်၍လာကြပေကုန်လက်တံပညာယပိပညာစွမ်းအားဖြင့်လည်းပဲဝဒိဋ္ဌတိကြီးပွားတိုးတက်၍လာကြပေကုန်လက်တံဒီလိုခေါ်လိုက်တာနော်ဘယ်လိုကြီးပွားတိုးတက်လာတယ်ဆိုတာညကပြောခဲ့ပြီးပြီဘယ်လိုပြောခဲ့လဲဂတိသစ္စာတိသောခဝေဩဇာလေးနဲ့ပေါ်ထွန်းတက်၍မမြတ်သင်ပင်ဆေးဖက်ဝင်၏အလုံးကဒုဘောဒုမေတ္တာဇန်နေကရုဏာဇန်နေမုဒိတာဇန်နေဥပက္ခဇန်နေဝင်စားပြီးတော့မိမိတို့ရဲ့ကိုကျင့်သီလတွေကိုစင်ကြယ်အောင်ဖြစ်ကျင်ထားကြပြီအဲ့ဒီလိုသီလစင်ကြယ်ပြီးတော့ဒီမေတ္တာဇန်ကရုဏာဇန်မုဒိတာဇန်ဥပက္ခဇန်ခေါ်တဲ့ယမဇောတရားတွေဖြင့်ထုံမထွက်တဲ့ဒီသီလရှိနေတဲ့သူတော်ကောင်းတွေဟာဂရိသစ္စာတည်နေတဲ့သူတော်ကောင်းတွေလို့မပြောနိုင်ဘူးလားပြောနိုင်ပြီတလောကလုံးမယ်နော်တလောကလုံးမှာသားတွေသမီးတွေမိဘတွေဆွေမျိုးသားချင်းတွေအလုံးကပေါ့နော်ဂရိသစ္စာတည်လာကြပြီဆိုရင်ဘာဖြစ်လဲဂရိသစ္စာတည်တော်ခဝဲဩဇာလေးနဲ့ပေါ်ထွန်းတည်၍နွယ်မြတ်သင်ပင်ဆေးဖက်ဝင်၏မြေစီဩဇာတွေအပေါ်တက်လာဘာကြောင့်လဲမိုးလေဝသရာသီဥတုတွေကမှန်လာတယ်နတ်တွေကလည်းစောင့်ရှောက်ပေးတယ်အဲ့ဒီအတွက်မြေစီဩဇာတွေကအပေါ်တက်လာတော့သိလိုက်တဲ့အသိဉာဏ်တွေမှာအဖြစ်အာဟာရတွေရှိလာဩဇာဓာတ်တွေသိအကောင်းလာတယ်ဩဇာဓာတ်တွေသိအကောင်းနေတဲ့ဒီအစာအာဟာရတွေကိုစားသုံးရတဲ့ပုဂ္ဂိုလ်တွေမှာယုံစင်းနေတဲ့လှတဲ့ကိုယ်ဤချမ်းသာခြင်းဆိုတဲ့ချမ်းသာဒုက္ခတွေနဲ့ပြည့်စုံလာတယ်ကိုယ်အားလို့ခေါ်ဆိုအပ်တဲ့ကာယဗလစွမ်းအားတွေကလည်းကြီးမားလာကြတယ်ကျမ်းမာရေးတွေသိကောင်းလာတယ်နော်အဲဒီလိုကျမ်းမာရေးတွေသိကောင်းနေတဲ့အတွက်ချမ်းသာကိုယ်ဤချမ်းသာခြင်းစိတ်ဤချမ်းသာခြင်းနဲ့ပြည့်စုံနေတဲ့ဒီတော်ကောင်းတွေရဲ့တန်တာမှာပညာဟာတိုးပါမလားဘူးလားတိုးပါလာတယ်ဒါကြောင့်အသက်ရှင်ခြင်းအစင်းလာခြင်းချမ်းသာခြင်းခွန်အားခြင်းပညာကြီးပွားခြင်းဆိုတဲ့ဒီတရား၅မျိုးသည်ကြီးပွားတိုးတက်လာနိုင်ပါတယ်ဘယ်ခါမှလဲပူဇော်တဲ့ပူဇော်တတ်တဲ့သူတော်ကောင်းတို့ကိုဘယ်သူတော်ကောင်းနေလဲယရဏသုံးပါးဆရာမိဘအစရှိတဲ့နော်အကိုအမမိကြီးမိတွေဘာကြီးဘာတွေအစရှိတဲ့ပူဇော်တဲ့ပူဇော်တတ်တဲ့ပုဂ္ဂိုလ်တွေကိုပူဇော်နေတဲ့ထိုခေတ်ထိုအချိန်ခါမှာဘယ်လိုပူဇော်တာလဲအာမိတပူဇာခေါ်တဲ့ပစ္စည်းလေးပါဖြင့်ပူဇော်ခြင်းဓမ္မပူဇာခေါ်တဲ့တရားဖြင့်ပူဇော်ခြင်းအဲ့ဒီပူဇော်ခြင်းနှစ်မျိုးဖြင့်ပူဇော်နေတဲ့ထိုခေတ်ထိုအချိန်ခါမှာအသက်နေရှိလာမယ်ရုပ်ဆင်းနေလှလာမယ်ကိုယ်ဤချမ်းသာခြင်းစိတ်ဤချမ်းသာခြင်းဆိုတဲ့ချမ်းသာဒုက္ခတွေပြည့်ဝလာလိမ့်မယ်ကြီးပွားလာလိမ့်မယ်ကာယဗလလို့ခေါ်ဆိုအပ်တဲ့ခွန်အားတွေလည်းကြီးပွားတိုးတက်လာလိမ့်မယ်ပညာဉာဏ်တွေလည်းကြီးပွားတိုးတက်လာလိမ့်မယ်ဆိုပြီးတော့ဒီလိုမြတ်စွာဘုရားဟောထားပါတယ်နော်ဒါကြောင့်ဥစ္စတို့ပူဇော်တဲ့ပူဇော်တတ်တဲ့ပုဂ္ဂိုလ်တွေကိုပူဇော်ခြင်းသည်လောကကြီးပွားရေးတိုးတက်ရေးတစ်ခုမဖြစ်ဘူးလားဖြစ်ကြတယ်ပူဇော်တဲ့ပူဇော်တတ်တဲ့ပုဂ္ဂိုလ်တွေကိုမပူဇော်ဘူးလောကကြီးပွားမှုတိုးတက်မှုဆုတ်ယုံမသွားနိုင်ဘူးလားဆုတ်ယုံသွားနိုင်ပြီးတော့နည်းနည်းစဉ်းစားကြတာပါမိမိကိုအကြောင်းပြုပြီးလောကကြီးတစ်ခုလုံးကြီးပွားတိုးတက်တာနဲ့မိမိကိုအကြောင်းပြုပြီးတော့လောကကြီးတစ်ခုလုံးဆုံးယုတ်ပြည့်စည်သွားတာဒီနှစ်ခုဘယ်ရင်ကမြန်ကောင်းမလဲကြီးပွားတိုးတက်ခြင်းနဲ့ဆိုလို့ရှိရင်ဘာလုပ်ရမလဲပူဇော်တဲ့ပူဇော်တတ်တဲ့ပုဂ္ဂိုလ်တွေကိုပူဇော်ပါနော်နောက်တစ်ခုဒီလိုပူဇော်တဲ့အပိုင်းလေးတွေမှာတော့ကဏ္ဍလေးတွေနည်းနည်းကွဲလာတယ်နော်ပူဇော်တဲ့ပူဇော်တတ်တဲ့ပုဂ္ဂိုလ်တွေကိုပူဇော်တယ်ဆိုတာကဘယ်အခါမှဒီလိုအတိတုဉာဏ်လူဖြစ်ပေါ်လာနိုင်တယ်လေဒါစဉ်းစားဖို့လိုတယ်လူမိုက်နဲ့
Nabadi Mabon. Lulima Pinyashi, Dragon in it, Miwe, Sikaya. Lulima Pinyashi, Dragon, and Miwe Sikama, Adidunya Luyam. Adidunya Luyama, Buzo de Bogodigo, Buzome, that's what I could have did about Shiva, no? That do a changing bounding system that did about Shiva. That's what I got. Bago, you're the little me. A low a dream that can say Tali good that look Yoraba, no? Rawarima a dream that can lead in Chijala. A giant doing a do Jala, do. A dream that can lead a giant doing a do Madujala address. He dagger, goosey that goose and brother the volley, see. Do not do Nino me, Maslosi. Nino boy, I dread deductly Pandi bid a chicken the Bawa, the new keeper, no? Any a chicken the Bawa, the Coco Baloba, is that the that so you don't have. The is that the that can yen do ni male, Bondilo. Is that the that can yen Maduni do not do Bondilo Yabamla? Mayara, no? He sent a bad middle, he that can yen. Duni on Maduni on ba above moody the look mirror. Mimiro is see that clearly go, you been young lady, a binary, my few been young lady, Lovare. You been young lady, Juraga, Vinyashi Dragondo, me well sick a bit of Vinyashi Dragondo, and Jajago, you did a lane of Vijay, so that you say Charlie she would look at, no? He general by the middle, yes, of Yashin Gororinga. Dadu Danan, Dana, Dodan, so we don't need the cook, what about, no? Todo Dama Yasinga Bahole, Dadu Dova, Vico, Dada, Dandy, the Medi, Hina di Modiga, Hina di Modiga, Hina di Modiga, Dandy, Dandy, the Medi, Galeana di Modiga, Galeana di Modiga, that is Dandy, the Medi. Vico, Chedayando, Dada, Wado. Dadu Dova Dadabo Agentali Danan Dandi Nino Jago the man Dino Neja Lego E. That chin do Nino meet that in the Nino did that do a genuine that Nino meet that do a genuine that Nino Nijare Hina di Modiga Young and Nalondo and Dagan Sine de Bogododi Hina di Modiga Young and Nalondo and Dagan Sine de Bogodoni that they do the Guatan and Dandi Nino Mijago, the main Nino Neja Lego E. Young and Adwin Dagan say that Sine de Bogoriha. Young and Adwin Dagan say that Sine de Bogodin, a do the Guadobin. Nino Jaren, Nino Mijare, Galeana di Modiga, Galeana di Modiga. Momiado Gondo, Nalondo and Duncan Sine de Bogodo, the Galeana di Modiga. Momiado Gomo, Mangando, Nalondo and Duncan Sine de Drogodo, Nedade Edudogoa. Dandan Dandi Nino Jago, E. the Medi, Nino Deja Lego E. Como Mangande, Nalondo and Duncan Sine de Drogoni Hale. Como Mangande. Momiade, Nalondo and Dagan Sini, the Dragoni, a Duruguay, Nino Mijare, Nino Mijare, that do a changing bonya, no? And the Dami go big away, Adana Dadu, what that they do, the Medu. Hina di Modiga, he that is Nande do the Medu. Galeana di Modiga, he that is Nande do the Medu. Because Chindaya do Dinamico, Adana, a day fit a chinga galadunga leve. Dada do the Dadu Dowa Dadabo Afin Dalin Dan de do Nino Mija Legong, Nino Miga Legomi, the main do Nino Kaja Legomi, Ho Digala Jangile Bachidaro. A day dunga leve. Rawari had that do a genian dale, Nino Miga Jade. Nino Keja Bare, Hina di Modiga, Young and Sita si de Bogodo di Hina di Modiga. Young and Sita si de Bogodo that they do the Guatan de do. Nino Miga Jat Lego eat the main do Nino Keja Lego eat. Kaleana di Modigada, Kaleana di Modiga, Momiando Sita si de Drogondo di. Kaleana di Modiga, Momiando, no way Dakan si ne de Drogondo di.
Kalyana di modi gehi momya do nlong twin dakkan shi de tro kaung do ne tat de aတူတကွတန်တန်တေသူနှိနောမိကြလေးကိုဤသမင်းသူညီညွတ်ခဲ့ကြလေးကိုဤအတိတ်ကိုနှမ်းကြည့်လိုက်တဲ့ဒီတိုင်းပဲနော်စိတ်ဓာတ်ယုံညံ့နေတဲ့ပုဂ္ဂိုလ်တွေကစိတ်ဓာတ်ယုံညံ့တဲ့ပုဂ္ဂိုလ်တွေနဲ့နှိနောမိကြတယ်ပေါင်းသင်းဆက်ဆံမိကြတယ်ညီညွတ်ခဲ့ကြတယ်မွန်မြတ်တဲ့နှလုံးသွင်းဓာတ်ကံရှိနေတဲ့သူတော်ကောင်းတွေဟာလဲမွန်မြတ်တဲ့နှလုံးသွင်းဓာတ်ကံရှိနေတဲ့သူတော်ကောင်းတွေနဲ့အတူတကွနှိနောမိကြတယ်ညီညွတ်ခဲ့ကြတယ်ဟုတ်ကလားမဟုတ်လားပြန်ဆန်းစစ်ကြည့်ပါနော်အနာဂတမိကောဘိကဝေအတ္တနန္ဓတုသောဝတ္တတတန်တန်ဒိဋ္ဌံတိသမိတန်တိကလျာဏတိမောတိကကလျာဏတိမောတိကေဟိတတ္တိတန်တန်ဒိဋ္ဌံတိသမိတန်တိဘိကဝေจิตယံတို့အနာဂတမိကောအတ္တနနောအနာဂတ်ဖြစ်သောအချိန်ကာလ၌လည်းပဲတတ္တတတ္တဝါတို့သည်ဓာတုသောဘာတတဘောအဖြင့်သာလျှင်တန်တန်ဒိဋ္ဌံတိနှိနောမိကြပေကုန်လက်တသမေတန်တိညညွတ်ကြပေကုန်လက်တံဤနာတိမောတိကာယုံညံ့တဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်တို့သည်ဤနာတိမောတိကေဟိယုံညံ့တဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်တို့နှင့်တတ်တဲ့အတူတကွတန်တန်ဒိဋ္ဌံတိနှိနောကြပေကုန်လက်တသမေတန်တိညညွတ်ကြပေကုန်လက်တံကလျာဏတိမောတိကတံကလျာဏတိမောတိကမောမြတ်သောစိတ်ဓာတ်ရှိတဲ့သူတော်ကောင်းတို့သည်ကလျာဏတိမောတိကမောမြတ်သောနှလုံးသွင်းဓာတ်ခံရှိနေတဲ့သူတော်ကောင်းတို့သည်ကလျာဏတိမောတိကေဟိမောမြတ်သောနှလုံးသွင်းဓာတ်ခံရှိနေတဲ့သူတော်ကောင်းတို့နှင့်တတ်တဲ့အတူတကွတန်တန်တိတန်တိနှိနောကြပေကုန်လက်တသမေတန်တိညီညွတ်ကြပေကုန်လက်တံနောက်နောက်ကလှမ်းကြည့်လိုက်ဒီတိုင်းပဲယုံညံ့တဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်တွေဟာယုံညံ့တဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်တွေနဲ့သွားပြီးညီညွတ်ကြလိမ့်မယ်နှိနောမိကြလိမ့်မယ်မွန်မြတ်တဲ့နှလုံးသွင်းဓာတ်ခံရှိနေတဲ့သူတော်ကောင်းတွေဟာလေမွန်မြတ်တဲ့နှလုံးသွင်းဓာတ်ခံရှိနေတဲ့သူတော်ကောင်းတွေနဲ့နှိနောမိကြလိမ့်မယ်ညီညွတ်ကြလိမ့်မယ်ဣန္ဒြဟိခောဘိခဝေပိစုပ္ပန္နအတ္တနန္ဓတုသောဝတ္တတတန္တန္တန္တိသမေတိဟိနာတိမောတိကဟိနာတိမောတိကေတတ္တတန္တန္တန္တိသမေတိကလျာဏတိမောတိကကလျာဏတိမောတိကေဟိတတ္တိတန္တန္တန္တိသမေတိဘိခဝေจิตယံတို့ဣန္ဒြဟိခောပိစုပ္ပန္နအတ္တနဤယခုပိစုပ္ပန်အချိန်ခါကာလ၌လည်းပဲတတ္တဝါတို့သည်ဓာတုသော